Hello, Mila.ကျွန်တော်ဒီနေ့ပြောရတော့မယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းဖြစ်နေတယ်အဲ့ဒီအနည်းအောင်နဲ့အစရပြဘယ်လိုပြပြင်သွားရမလဲ page နဲ့ပတ်သက်ပြီးရှောင်းဆောင်နဲ့ပတ်သက်ပြီးဒီနေ့ဒီဗီဒီယိုအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်အဲ့အတွက်ဒီ page ကိုပြောတိုင်းပဲသူရဲ့ page quality ကျွန်တော်တစ်ချိန်တော့ပြမယ်ဒီမှာတစ်ချက်ကြည့်မစင် pages and reach ဆိုမှာအောက်မှာ download your page ပြတာကျွန်တော် page ကဒီလို download your page ပြတာခဲ့ပြီးစင်ကျွန်တော် page ကအချိန်မီ Facebook တင်မှာ remote လုပ်တော့ဘူးနဲ့ဒါမှမဟုတ်ဒီကမှာ has been removed has been deleted ဆိုမှာ page မှာ post တင်တဲ့အပိုင်းပိတ်တော့ဘူးနဲ့ဒီမှာ active queue ဆက်ပြီးလို့ရတယ်ဒီ page မှာတစ်ချက်ကြည့်မစင် community violation ဆိုတော့ကျွန်တော်ကိုယ်ပိုင် content မဟုတ်ဘဲနဲ့ third party ခွင့်ချင်းမရှိသူများ content ယူပြီးတောင်းတဲ့ကျွန်တော်တင် strategy တော့ကြတယ်ဒီ page ကိုကျွန်တော်အသေးစိတ်စစ်ကြည့်လိုက်ချင်မှာဒီ page မှာဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတော့ကျွန်တော်ဒီ page မှာ strategy တဲ့ဆိုကျွန်တော်အားလုံးပြပြပေးမယ်ပထမ step အနေနဲ့ဒီ page owner မတိနားနဲ့ပြန်သူရဲ့ page မှာစကားပြောတဲ့ screenshot ဒါမှမဟုတ်အခြားသော screenshot နဲ့ပတ်သက်ပြီးတင်ပြီးတော့တဲ့အတွက်ကျွန်တော်အဲ့ဒီ screenshot နဲ့ပတ်သက်ပြီး rule on spam ဆိုပြီးထိတော့ကြတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးအကယ်လို့ကျွန်တော် screenshot ပိုင်းနဲ့တင်နေဆိုရင်တူတယောက်ရဲ့ privacy ပိုင်းဆိုင်ရာချိုးဖောက်တဲ့ဆိုတဲ့အတွက်ကျွန်တော်ဥစ္စာ rule on spam ဆိုပြီးပေးပါတယ်အကယ်လို့ကျွန်တော်မဖြစ်မနေ page မှာစကားပြောတဲ့ဥစ္စာဒါမှမဟုတ်အခြား Facebook account screenshot KP account screenshot ပိုင်းနဲ့ရေးပြီးတင်မယ်ဆိုရင်အဲ့ဒီ screenshot နည်းနည်းလေး crop လုပ်ပြီးမှ screenshot ပေါ်မှာကျွန်တော်တို့ page နဲ့ page logo ပြီးသက်ဆိုင်တဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်တော့မယ်ဆိုရင် rule on spam ကလုကင်းပါတယ်နောက်တစ်ခုတော့ဒီ page owner မသိနားမလဲပဲနဲ့ကိုယ်ပိုင် content မဟုတ်ဘဲ third party ခွင့်ပြုမိရှိပဲသူများ content အလွယ်တကူ download ဆိုပြီး teacher edit မလုပ်ဘဲနဲ့တင်တဲ့အတွက်ကျွန်တော်ဒီ page ကို strike ထိတော့ကြတယ်နောက်တစ်ခုကျတော့ဒီ page မှာတင်တဲ့စာသားမှာတချို့စာသားတွေမှာတူတူ pocket စကလုံးမျိုးပုံစံမျိုးပါတော့ခဲ့တဲ့အတွက်ကျွန်တော် Facebook ပြင် IE ဘက်ကနဲ့ scan ဖက်တဲ့ချိန်မှာတူတူလင်းနေမှုဆိုတော့ဆန်ပတ်သက်ပြီးတူတူ pocket ဆိုတဲ့စကလုံးနဲ့ပတ်သက်ပြီးပါပြီးတော့တဲ့အတွက်ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဒီမျိုး strike ထိတော့ခဲ့တဲ့အတွက်ကျွန်တော်အဲ့ဥစ္စာနဲ့ပတ်သက်ပြီးလုံးဝတင်တော့မရဘူးကျွန်တော် page မှာအလုပ်လုပ်ပြီးတော့တဲ့စဉ်ကိုပိုင်တက်ပုံမဟုတ်ဘဲနဲ့အခြား page မှာတင်ထားတက်ပုံအခြား internet မှာတင်ထားတက်ပုံတွေအလွယ်တကူ download ဆိုပြီး page မှာတင်မယ်ဆိုရင်အဲ့တက်ပုံကျွန်တော်အခုနအတိုင်းပဲ nelly crop လုပ်ပြီးမှတက်ပုံပေါ်မှာစာသားတစ်ခုခုရေးထည့်ပြီး page မှာတင်ပြီးတော့မယ်ဆိုရင် reuse content repurpose content copy content နဲ့ 100% လုပ်ပြမယ်နောက်တစ်ခုဒီ page owner မသိနားလဲပဲနဲ့သူရဲ့ page မှာတင်ထားတဲ့ post တင်ထားတဲ့ content တွေကိုသူကိုယ်တိုင်အခြား group ပေါင်းများစွာမှာ tag ကတလဲလဲ share လုပ်ပြီးတော့တဲ့ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတချို့ရှိရဒီနေ့မှာ critical အောက်စကားလေးတွေပေါ့နော်ဒီ page admin page owner share လုပ်လို့မရဘူးဆိုကျွန်တော် page မှာရှိတဲ့ follower share လုပ်ရလားဆိုကျွန်တော် page မှာရှိတဲ့ follower ကျတော့သူတို့ကအခြားနေရာအခြား location တခုအခြား internet တခုအခြား phone တခုနဲ့ဒီ page မှာတင်ထားတဲ့ post တချို့တလေလောက်ပဲ share လုပ်ပြီးတော့တယ်များသောအားဖြင့်သူတို့ရဲ့ Facebook account မှာ share လုပ်ပြီးတော့တယ်တချို့တလေမှတိုင် group တစ်ခုမှာ share လုပ်ပြီးတော့တယ်ကျွန်တော်အဲ့ဒါကြောင့်ကိစ္စမရှိရတယ်တကယ်လို့ page admin ကိုယ်တိုင်သူတို့ကအခြား Facebook account တစ်ခုဖွင့်မှာဒီ page မှာတင်ထားတဲ့ post မှန်တယ်များ group 20 30 50မှာ post တိုင်းကို share လုပ်ပြီးတော့မှဆိုရင် Facebook pin ဖက်ကနဲ့အငြင်းရတဲ့တစ်စက်ဒီ screen ဖက်တဲ့အခါမှာ scan ဖက်တဲ့အချိန်မှာထိမိတော့ခဲ့တဲ့ဆို page ကိုဒီအနည်းအောင်လုပ်ပြလိုက်များတယ်ဒါမှမဟုတ် page ကို reach enrichment ချပြီးတော့ကျွန်တော်အဲ့ဒီ option ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page ကဘာကြောင့် straight ထိတော့ခဲ့တယ်ဘာကြောင့်ဒီလိုဖြစ်တော့ခဲ့လဲဆိုအားလုံးနားနဲ့သဘောပေါက်ပြီးဆိုရင်ဒီ page quality အနည်းအောင်အစရဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ page ကိုဘယ်လို setup လုပ်ပြီးသွားရမလဲကျွန်တော်ပြပြပေးမယ်ဒီ page ကကျွန်တော် subs အထားဆိုဒီနေ့နဲ့ဆို12ရက်လောက်ရှိတော့ခဲ့တဲ့အတွက်ကျွန်တော်ဒီ page ကိုအားလုံး setup လုပ်ထားတဲ့အဲ့ဒီလုပ်ပုံကိုကျွန်တော်ပြပြပေးမယ်ကျွန်တော် page ကို request ပြုတင်လာမယ်ဆိုရင်ကျွန်တော် page မှာရှိတဲ့အမှန်နဲ့ပတ်သက်ဖြစ်မယ်အခုနကကျွန်တော်ပြောတဲ့အတိုင်း copy post copy content နဲ့ပတ်သက်ပြီး sharing content နဲ့ပတ်သက်ပြီး third party ရဲ့ခွင့်ပြုချက်မရှိဘဲတင်ထားတဲ့ post content နဲ့ပတ်သက်ပြီးကိုယ်ပိုင် original မဟုတ်ဘဲအခြား option နဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးတော့ခဲ့ပြီးဆိုရင်ဒီ page မှာ admin အသစ်ခံမယ်ကျွန်တော်ဒီမှာဆို manage admin ဆိုပြီးပါတယ် admin အသစ်ခံမှာအဲ့ဒီ admin အသစ်နဲ့ post မှာ link 6ဖို့ပြတ်တော့ခဲ့ပြီး link 6ရဲ့ပြတ်တော့ခဲ့ပြီးဆိုမှအဲ့ဒါမှကျွန်တော် request ပြုတင်ရပါမယ်ဒီ page ကအဲ့ဒီ option နဲ့ပတ်သက်အားလုံး criteria လေးပြည့်စုံပြီးတော့တဲ့အတွက်ကြောင့်မို့ request ပြုတင်ဖို့ဒီနဲ့ပတ်သက် step by step လို့ကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော် affiliate တင်ဖို့ link နဲ့ရှိတယ်အဲ့ link ကိုကျွန်တော်ထားလိုက်ပါမယ်ကျွန်တော်ဒီနေရာဘာလို့ request ပြုတင်လဲဆိုလို့ရှိရင်လည်းကျွန်တော်ဒီမှာ strike လေးအများကြီးထိထားတဲ့အတွက်ကျွန်တော်ဒီနေရာ request ပြုတင်ပြီးတော့မယ်ဒီ page ကိုကျွန်တော် request ပြုမတင်မဲ့ဒီရင်ထားတော့မယ်ဒီ select ပြီးမတိပဲအမှားလုပ်တော့မယ်ဆိုရင်ကျွန်တော် page ကလုံးဝပျောက်တော့နေတယ်ဒါမှမဟုတ် has been removed has been delete has been unpublished မှာ post တင်တဲ့အပိုင်းအချင်းမြေ off ဖြစ်တော့နေတယ် ban ဖြစ်တော့နေတယ်ကျွန်တော်ဒီနေရာနဲ့တခြားလေး request ပြုတင်ပြီးတော့ရမယ်အဲ့တော့ကျွန်တော်ဒီ form တစ်ချက်နေပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေတော့မှကျွန်တော်စီလက်ရှိဒီ page ရဲ့နာမည်ရေးထည့်တော့မယ်အတွက်ကျွန်တော် copy ကူးမယ်ပြီးလို့ရှိရင်ဒီမှာတစ်ချက် page လို့ထည့်မယ်လက်ရှိကျွန်တော်ဒီ admin နဲ့ email တခုကျွန်တော်ရိုက်ထည့်ပြီးဆိုဒီဥစ္စာတစ်ချက်နေမှာကျွန်တော်ဒီမှာတစ်ချက်
request view တင်မှာစာသားတခြားရေးပြီးထည့်သွားမယ့်အတွက်ကြောင့် angel ကျွန်တော်ဒီ page home မလာမှာဒီအပေါ် URL link တစ်ချက် copy ကူမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request view တင်မှာစာသားလေးအစင်းလုပ်ပြီးထားတာအတွက်ကြောင့်ဒီစာသားနဲ့ပတ်သက်ပြီးဒီစာသားတစ်ချက် copy ကူပြီးသွားမယ်အတွက်အခုတော့ copy ကူလာတဲ့ link မှာတစ်ချက် page လို့ထည့်မယ်လို့ရှိရင်လည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီ link မှာတစ်ချက်ထည့်လိုက်ပါမယ်ဒါကြတော့ကျွန်တော်ဒီ page system မှာတခြားလေးလောက်ထားတဲ့အတွက်ကြောင့်စာသားလေးရပေါ့နော်ပြီးလို့ရှိရင်တော့ဒီအပေါ်စာသားတစ်ချက် copy ကူမယ်စကားပြောမြန်တော့ရင်တိကျပြီးကြတော့အားလုံးပြောစကားပြောဖြစ်ပြောပြီးတော့ပြောတယ်တချို့ကြောင့်ရှေ့ဗီဒီယိုရှိတော့ခင် skip လုပ်ပြီးကြည့်တော့ခဲ့တဲ့အတွက်ကြောင့်နည်းနည်းလေးတော်တော်လေးကျွန်တော်ပြောပြတယ်နောက်တစ်ခုကျတော့ဒီမှာ screenshot ပဲအဲ့ screenshot တော့ကျွန်တော်ဒီ page quality အနေနဲ့ဖြစ်တဲ့ screenshot ဆွဲသွားမယ့်အတွက်ကြောင့်ကျွန်တော် snap tool ဖွင့်မှာ screenshot ဆွဲလိုက်ပါမယ်ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီးစင်ကျွန်တော်ဒီနေ့ချက်လာမယ်ကျွန်တော်တစ်ချက် page လုပ်ပြီးတော့လိုက်ပါမယ်ကျွန်တော်ဒီ request view တင်ရလွယ်ကူတယ်ဒါပေမဲ့ဒီ setup လုပ်ဖို့လုပ်နေကျွန်တော်ဗီဒီယိုအဆုံးသားလေးကျွန်တော်တစ်ချက်ပြောပြပေးပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်စောင့်ကြည့်မှဆိုဒီမှာတစ်ခုကြံခဲ့တဲ့အတွက်ကျွန်တော်ဒီတိုင်းဖြစ်နေပါတော့တစ်ချက်ပြန် copy ပြုမယ်ပြီးရင် page လုပ်ထည့်မယ်ဒါပထမ step ဆိုကျွန်တော်ဒီမှာဆိုလို့ရှိရင် page နာမည်ထည့်မယ်ပြီးလို့ရှိရင်လက်ရှိသုံးတဲ့ email တစ်ခုထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ email တစ်ခုကျွန်တော်ရိုက်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request view တင်မှာစာသားပြချရိုက်ထည့်မယ်ဒီမှာဆိုရင် page URL link ပါနဲ့အားလုံးထည့်မယ်ပြီးရင် page quality အနည်းဖြစ်တဲ့ screenshot ထည့်ပြီးမှဒီစက်တစ်ချက်နေမှာကျွန်တော်ဒီမှာလက်ရှိ admin နာမည်တစ်ချက်ရေးထည့်ပြီး send ဆိုတာပို့လိုက်ပါမယ်ခဏဆောင်ဒီမှာ I'm not forward တစ်ချက်ကလေးလုပ်ပြီးတော့မယ်အတွက်ကြောင့်ဒီ submit ဆိုပြီးတစ်ချက်နေတော့မယ်ကျွန်တော် page မှာကျွန်တော်ဒီ unpublished နဲ့ပတ်သက်ပြီးကျွန်တော်ဒီ page နဲ့ပတ်သက်ပြီး error data service လာပေးတာများတဲ့အတွက်ကြောင့်ကျွန်တော်ဒီ page quality အများဆုံးတစ်ချို့ကျတော့ live group အနေနဲ့ video လုပ်ပြီးတင်ပြီးတော့ပြောတဲ့အတွက်ကြောင့်ကျွန်တော်ဒီမျိုး video လုပ်ပေးရခြင်းဖြစ်ပါတယ် video အားလုံးတော့နည်းနည်း same to same စီပြီးမှတကယ်ကြည့်ပြီးတော့မှအားလုံးတော့နည်းနည်းစီ different ဖြစ်ပြီးတော့တချို့ဆို OS space ဖြစ်လို့တချို့ဆို language space ဖြစ်တယ်တချို့ကျတော့အခြားတော့အပိုင်းလေးရှိတယ်ပေါ့နော်ကျွန်တော်ဒီ request view တင်ပြီးတော့အစား Facebook တင်မှာ review လုပ်ပြီးမှကျွန်တော် email မှာ response လာမယ်တကယ်လို့ကျွန်တော် request view တင်တဲ့အစားဒီ page မှာ issue တစ်ခုကြံသေးတယ်ဆိုရင် Facebook တင်မှာ email မှာ response လုပ်ပြီးလာမယ်အဲ့ဒီ response တစ်ချက် check လုပ်ပြီးမှပြန် Facebook request view တင်ပြီးတော့ဒါပေမဲ့ကျွန်တော်ဒီ page ကိုတခြားလေးစနစ်တကျမှန်ကန်လုပ်ထားတဲ့အတွက်ကြောင့် okay နဲ့တော့ဒီ setup ပြီးတော့ခဲ့ပြီးတော့ကျွန်တော်ဒီနေရာတစ်ချက်လာမယ်ကျွန်တော်ဒီနေရာကျတော့ကျွန်တော် page quality အကြောင်းအမျိုးမျိုးအမြင်ဖြစ်တော့ဖြစ်ဆိုရင်ဒီနေရာမဖြစ်မနေ request ပြီးတင်သွားမယ်အတွက်ကြောင့်နည်းနည်းအောက်ဆင်းပါမယ်ဒီမှာကျွန်တော်ဒီနားမှာဒီအပေါ်ဆုံးအစားကျွန်တော်တစ်ချက်ပြောပြပေးမှာ delete all your posts ရှိတယ်ကျွန်တော် page မှာဘာကြောင့် page quality အမြင်ဖြစ်တော့ခဲ့ဘာကြောင့် error တက်ခဲ့ကျွန်တော်မသိဘူးဆိုရင်ကျွန်တော် page မှာရှိတဲ့ post မှန်တယ်များအားလုံးဖြစ်ပြီး admin အသက်ခံပြီးမှအခုနပြောတဲ့အတိုင်းadmin အသက်နဲ့ post တင်တဲ့5-6ရက်ပြည့်တော့ခဲ့ပြီ5ပို့ပြည့်တော့ခဲ့ပြီဆိုအဲ့ဒါမှ request ပြီးတင်သွားရမယ်အခုတော့ကျွန်တော်ဒီ page ကိုတခြားနားလေးသဘောပေါက်ပြီးဘယ်နေရာ share လုပ်ထားမိတာဘယ်နေရာအမှားလုပ်ထားမိတယ်အဲ့ဒီဥစ္စာအားလုံး remote လုပ်ပြီးအားလုံးဖြတ်ပြီးတော့ခဲ့တဲ့အတွက်ကြောင့်ဒီဥစ္စာတစ်ချက်နေမှာ request ပြီးတင်ပြီးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်တစ်ချက်သွားပြီးမှ page ကိုယူတော့မှ request ပြီးတင်အောင်စာသားပါနော်ပထမတင်တဲ့ဒီစာသားဖြစ်တဲ့ဒုတိယတစ်ခါမှာဒီစာသားလေးပဲတစ်ချက် copy လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ချက် page လို့ထည့်ပြီးမှအောက်ကနေ submit ဆိုပြီးတွားလိုက်ပါမယ်ပြီးရင် yes ကျွန်တော်တစ်ချက်နေတာမှာ successfully ဖြစ်တော့ခဲ့ပြီဆိုရင်ဒီ setup ပြီးတော့ခဲ့ပြီးအားလုံးခြုံပြီးမှကျွန်တော်တင်နေ request ပြီးတင်ပြီးသွားမယ်အဲ့ဒါကြောင့် link data ဖွင့်သွားပြီးမှကျွန်တော်ဒီလို set တစ်ချက်နေပြီးတွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်လက်ရှိတောင်းတဲ့ email တစ်ခုရိုက်ထည့်ပြီးမှကျွန်တော်ဒီမှာဆိုရင် page view ထည့်မယ်ပြီးရင်ကျွန်တော်ဒီမှာ request ပြီးတင်မှာစာသားလေးပါနော်တချို့ကျရှိ already ကိုနော်အခုဒီ request view တင်ရမယ် link နဲ့တစ်ချက်ပေးပို့ပါပြောတယ် request view တင်ပေးရမယ် link ကျွန်တော်ပေးပို့လို့ရတယ်မတိနားတယ် request view တင်သွားတာဆိုတချို့ဆို page လုံးဝပျောက်တော့ဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီဥစ္စာကိုပတ်ပြီးနည်းနည်း queue ဆက်ဖို့လိုရပါတယ် page ကဘာကြောင့်ဖြစ်တယ်ဆိုတော့ကိုယ်ရဲ့ answer နားလေသဘောပေါက်ပြီးမှလောက်တော့ကောင်းပါတယ်ကျွန်တော်ရှိမှသင်တန်းတက်ပြီးကိုယ်ဖြည့်ရှင်းတော့လို့ရပါမယ်သင်တန်းကြီးကလည်းပေါ်လေးပါခင်ဗျာနော်Okay ကျွန်တော်ဒီနေ့ request တင်ပြီးတော့ဒီ page ကတိတ်မကြခင်ပြန်ဆင်းတော့ခင်မယ်ဒီ page ပြန်ဆင်းတော့ခဲ့ပြီးဆိုကျွန်တော်ရဲ့ page ကျွန်တော်ရဲ့ channel မှာဒီ screenshot ဖြစ်စေဒါမှမဟုတ် live video လုပ်ပြီးမှကျွန်တော်တင်ပေးမယ်အားလုံးကျွန်တော်ကျေးဇူးတင်တယ်ဒီ page မှာအခုကျွန်တော်ကြည့်ပြီးတော့မှဆိုဒီ page owner ကိုယ်တိုင်ဒီစာရေးပြီးသွားတဲ့ဥစ္စာလာလို့ရှိတော့ဒီ tab နဲ့ပတ်သက်အားလုံးဖြတ်ပြီးမှအားလုံး remove လုပ်ပြီးသွားတယ်ပေါ့နော်ပြီးလို့ရှိရင်ဒီမှာ KP ရဲ့နှစ်ခုတော့တူတင်ထားနိုင်မယ်ဒီလိုဆိုသူ edit လုပ်ပြီးတင်ထားကျွန်တော်ပြောတာပေါ့နော်အခုလိုမျိုးဒီ page owner တွေဘက်ကလည်း page လေးလိုက်နိုင်ပြီးတော့ဆို page ကတိတ်မစခင်ပြန်ပြီးဆင်းတော့ပြင်မယ်ကျွန်တော်ရဲ့ page ကျွန်တော် channel မှာဆင်းတော့ခဲ့တဲ့လူတွေရဲ့ screenshot အများကြီးလုပ်ပြီးတင်ပေးတဲ့နောက်ထပ်တင်ဖို့အများကြီးကြံနေသေးတယ်ပေါ့နော်ဒီဆင်းတော့ခဲ့ဆိုတော့ကျွန်တော်ပတ်သက်ကျွန်တော်တို့ဒီ video လေးတွေပို့ပြလာတဲ့တချို့ဆိုဒီ screenshot လေးတွေပြပို့လိုက်ဒါနဲ့ကျွန်တော် page မှာတင်ဖို့အချိန်များပြီးတဲ့အတွက်ကျွန်တော်တင်ပြတော့မယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်